ဂူမင်းနန်နဲ့အရိုက်ခံချင်နေတာလားယူနေတာလားအော်တိုဘာ6ရက်ဂူမင်းနန်ကငါ့ကိုယူနေတာလားလို့ဆဲတယ်ဒီအကျွေးကိုမှတ်ထားလိုက်မယ်လက်ထပ်ပြီးမှတစီချင်းပြန်ရှင်းမယ်ဂူမင်းနန်နဲ့လင်းယူတို့ဟာစီးပွားရေးလောကမှာအားလုံးကအားကြရတဲ့စံပြဇနီးမောင်နှံတွေဖြစ်ကြပါတယ်ဒါပေမဲ့အင်တာဗျူးတစ်ခုမှာဂူမင်းနန်အထက်တန်းကျောင်းကနေကျောင်းထွက်ခဲ့ရတဲ့သတင်းပေါက်ကြားသွားခဲ့ပါတယ်အဲ့ဒီခါမှပဲလူတွေကအပြင်ပန်းမှာစမတ်ကြပြီးအောင်မြင်နေတဲ့ဒီတထေးကြီးဟာအထက်တန်းကျောင်းသားဘဝတုန်းကဖခင်ဖြစ်သူရဲ့အိမ်ကနေမောင်းထုတ်ခြင်းကိုခံခဲ့ရမှန်းသိခဲ့ကြပါတယ်သူဟာကိုချစ်တော့ပေါ်ကိုရက်ပြီးစူးစမ်းခဲ့လို့သာအခုလိုယာရုနေရာကိုရောက်လာခဲ့တာပါဒါပေမဲ့သူတို့ဇနီးမောင်နှံအိမ်ပြန်လမ်းမှာကန်ဆိုးစွာနဲ့ကုန်တင်ကားကြီးတစ်စီးကဝင်တိုက်မိသွားပါတယ်တကယ်တော့ဒါဟာဂူမင်းနန်ရဲ့ညီဂူမင်းတန်ကအငွေတွေကိုဖြုံးတိပစ်ပြီးတဲ့နောက်အကိုဖြစ်သူရဲ့ပိုင်ဆိုင်မှုတွေကိုမတရားလူယူဖို့ကြံစည်ခဲ့တာဖြစ်ပါတယ်အရင်ဘဝတုန်းကဂူမင်းဖန်ရဲ့လှည့်စားမှုကိုခံခဲ့ရပြီးဂူမင်းဖန်ကသာသူမရဲ့အသက်သခင်ကျေးဇူးရှင်လို့အထင်မှားခဲ့တာကိုလင်းယူတတိယသွားပါတယ်အဲ့ဒါကြောင့်လေအရင်ဘဝကကြေကွဲစရာစသိမ်းခဲ့ရတာပါလင်းယူကငါ့ကိုနောက်ထပ်အခွင့်အရေးတစ်ခုသာထပ်ပေးမယ်ဆိုရင်အစကတည်းကဂူမင်းနန်ကိုပဲခိုင်ခိုင်မာမာရွေးချယ်မယ်လို့သစ္စာဆိုခဲ့ပါတယ်လင်းယူတတိပြန်ရလာတဲ့အချိန်မှာတော့အော်စရာကောင်းတော့အောင်အထက်တန်းနောက်ဆုံးနှစ် grade 7နှစ်ဘဝကိုပြန်ရောက်နေခဲ့ပါပြီခင်မုန်းဖြစ်သူကိုအစ်စ်ကနေပြန်ပြီးစောင့်ရှောက်ပေးရတော့မယ်လို့တွေးမိတဲ့အချိန်မှာပဲဂူမင်းနန်ကသူမရဲ့အနောက်ခုံမှာထိုင်နေတာကိုတတိယသွားပါတယ်ဒါပေမဲ့သူမအနောက်ကိုပျော်ပျော်ရွှင်ရွှင်နဲ့လှည့်ကြည့်လိုက်တဲ့အခါခုံကလွတ်နေပါတယ်အဲ့ဒီတော့မှဂူမင်းနန်တယောက်ကြောင်းပြေးပြန်ပြီဆိုတာသဘောပေါက်သွားပါတယ်အဲ့ဒီချိန်မှာပဲစာတင်ခန်းတကားပွင့်လာပါတယ်လင်းယူမထင်မှတ်ထားတာကအခုချိန်မှာရင်းချက်တည်ငြိမ်နေတဲ့သူမရဲ့ခင်မုန်းဟာအထက်တန်းကျောင်းတုန်းကတော့စာလဲညက်လူမိုင်းလဲလုပ်တဲ့ကျောင်းဆိုကြီးတယောက်ဖြစ်နေတာပါပဲအရင်ဘဝတုန်းကဂူမင်းနန်ဟာသူ့ညီရဲ့မနာလိုညစ်ပတ်မှုကြောင့်စာမွေးပွဲမှာခိုးချတယ်ဆိုပြီးမတရားဆွဆွဲခံရတာကြောက်ထုတ်ခံခဲ့ရပါတယ်အဲ့ဒီအတွက်သူဟာညာလိုင်းတက္ကသိုလ်စာတွေကိုကိုယ်တိုင်အပင်ပန်းခံလေ့လာခဲ့ရပါတယ်အရင်ဘဝကတက္ကသိုလ်ဝင်စာမွေးပွဲမဖြေခဲ့ရတဲ့သူ့ရဲ့နောင်တတွေကိုအစားထိုးပေးဖို့အတွက်လင်းယူကဒီတစ်ခါတော့သူ့ကိုစာကြိုးစားအောင်ဘေးကနေအနီးကပ်ကြီးကြပ်ပေးဖို့ဆုံးဖြတ်လိုက်ပါတယ်လင်းယူကဂျီကောမေဒီခွင်နဲ့ထောက်ပြီးဂူမင်းနန်ကိုချင်းချောက်ပါတယ်နောက်တစ်ခါထက်အိမ်ရဲ့အန်နဲ့စုတလို့ထိုးပြမယ်ဆိုပြီးဒေါသထွက်နေတဲ့လင်းယူကိုမြင်တော့ဂူမင်းနန်လည်းအလျှော့ပေးပြီးစာအုပ်ကိုကောက်ကင်လိုက်ရပါတော့တယ်လင်းယူကတော့သူမရဲ့လင်းယောက်ျားပြုပြင်ပြောင်းလဲရေးစီမံကိန်းအောင်မြင်ပြီလို့ထင်နေတာပါဒါပေမဲ့ဂူမင်းနန်ကပြဋ္ဌာန်းစာအုပ်ထဲမှာပြင်ပစာအုပ်ကိုညှက်ပြီးအရသာခံဖတ်နေတာကိုတော့သူမမသိလိုက်ပါဘူးကျောင်းစင်ကောင်းလောင်းတန်မိလာတော့ဂူမင်းနန်တယောက်လွတ်မြောက်ပြီလို့ထင်မှတ်ပြီးအိပ်ပျော်သွားတဲ့အချိန်မှာလင်းယူကနှုတ်ပြန်ပါတယ်ကျောင်းစင်ချိန်အိတ်တာကိုလည်းလိုက်ချုပ်ချင်နေတာလားလို့သူညီးတွားမိပါတယ်ဟောနေ့ရဲ့အချစ်တော်လေးရောက်လာပြီပဲဂူမင်းနန်ရဲ့ရဲရဲဆောင်းဆောင်းစကားကိုလင်းယူကပြန်မရှင်းပြပဲအပြင်ကိုလိုက်ထွက်သွားပါတယ်ဂူမင်းဖန်ကလင်းယူကိုဖုန်းနဲ့မကင်စာလဲပြန်မပို့စာလဲလာမပြပေးဘူးဆိုပြီးအပြစ်တင်ပါတယ်လင်းယူကတော့ဒီနေ့ကစပြီးသူတို့နှစ်ယောက်လမ်းခွဲပြက်ဆဲပြီးလို့အပြစ်ပြောလိုက်ပါတယ်အရင်ဘဝကအထင်မှားမှုကြောင့်ဖြစ်ခဲ့ရတဲ့ကြေကွဲစရာတွေကိုသူမဒီဘဝမှာအဖြစ်မခံတော့ပါဘူးအဲ့ဒီနောက်လင်းယူကဂူမင်းနန်စီကိုဥတီသွားပြီးနေ့ရဲ့ကျေးဇူးကိုဆက်တဲ့အနေနဲ့ငါနေ့ကိုအလကားစာပြပေးမယ်တက္ကသိုလ်ဝင်စာမေးပွဲအထိနင်းစာကြိုးစားအောင်ငါပဲအနီးကပ်ကြီးချက်ပေးမယ်လို့ပြောလိုက်ပါတယ်ဒါကိုမြင်သွားတဲ့ဂူမင်းဖန်ကစိတ်ထဲမကြည်မနှက်ဖြစ်ပြီးကျောင်းကလူမိုက်တွေကိုဂူမင်းနန်နဲ့ရန်ဖြစ်အောင်ခေါ်ပေးလိုက်ပါတယ်ရန်ပွဲဖြစ်လူဆဲဆဲအချိန်ဒီမှာလင်းယူကအချိန်မီရောက်လာပြီးဂူမင်းနန်ကိုပါတစ်ချက်အရင်ရိုက်လိုက်ပြီးသူ့အရှိကနေကာကွယ်ပေးလိုက်ပါတယ်နောက်ဆိုဂူမင်းနန်ကငါ့လူပဲသူ့ကိုလာထိရင်ငါ့ကိုထိတာနဲ့တူတူပဲရှင်တို့မျက်လုံးထဲမှာတော့ဂူမင်းနန်ကအမိုက်တုံးမကြတဲ့ရွှေမျိုးလိုလူဖြစ်ချင်းဖြစ်မယ်ဒါပေမဲ့ငါမျက်လုံးထဲမှာတော့သူကဒီကဘာပေါ်မှာအကောင်းဆုံးလူပဲအတန်းထဲပြန်ရောက်တော့လင်းယူကဂူမင်းနန်ကိုစာမွေးပွဲမေးခွန်းလာတစ်ခုပေးပြီးအတင်းဖြေခိုင်းပါတယ်ဂူမင်းနန်ကလည်းဒေါသကြီးနဲ့တက်ချင်နဲ့တက်လိုက်တော့ဆိုပြီးអော်ပါတယ်ဂူမင်းနန်ဂျာအေးသူအမေရိုက်ဖြစ်နေတာကိုမြင်တော့လင်းယူကအကွက်ဆင်ပြီးမျက်စင်းစိတ်ခက်ကငိုချလိုက်ပါတယ်ဂူမင်းနန်မှာအခြေခံစည်းကမ်း၃ခုရှိပါတယ်မိန်းကလေးကိုရိုက်လေးမရှိမိန်းကလေးကိုဆဲလေးမရှိမိန်းကလေးငိုတာကိုအကြောက်ဆုံးဆိုတာကိုလင်းယူကသိနေလို့ပါပဲဒီနည်းဗျူဟာကအလုပ်ဖြစ်သွားပြီးဂူမင်းနန်တယောက်မေးခွန်းလာကိုအတေပေါက်ထိုင်ပြေးပေးရပါတော့တယ်ခဏလေးတွင်းမှာပဲဂူမင်းနန်ကမေးခွန်းလာကိုအမြန်ဖြေပြီးဘတ်စကတ်ဘောကစားဖို့ထွက်သွားပါတယ်လေးကတငယ်